ဘဝကိုအထင်မသေးပါနဲ့အလို့တခုကိုငါမလုပ်နိုင်ပါဘူးလို့ဘယ်တော့မှမသွေးလိုက်ပါနဲ့ကိုယ့်ကိုစွန့်ခွာသွားတဲ့သူတွေကိုငါမမေ့နိုင်ပါဘူးလို့မသွေးပါနဲ့သူများတွေရဲ့အလုပ်ကိုလုပ်ကင်နေရလို့ငါလုပ်ငန်းရှင်တယောက်ဖြစ်မလာနိုင်ဘူးလို့မသွေးပါနဲ့ကိုမှတီးတိုးဖို့မရှိလို့ငါတယောက်တည်းမနေနိုင်ပါဘူးလို့မသွေးပါနဲ့ကိုတံမိုးထားရတဲ့သူတွေဆုံရှုံသွားလို့ငါရဲ့ဘဝကအတိတ်ပဲမဲသွားပြီလို့မသွေးပါနဲ့ရှုံးနေခြင်းတွေကြုံနေရလို့ကိုကကိုအတော့မကြတဲ့သူပါလားလို့မသွေးပါနဲ့ကံကြမ္မာဆိုးတွေမွေနောက်ခံရတိုင်း ငါရဲ့ဘဝကဘရောမအကံမကောင်းနိုင်ပါဘူးလို့မတွေးပါနဲ့။ယောဂဝေဒနာတွေခံစားရလို့လို့ငါရဲ့ဘဝကဇသိမ်းခံရောက်ပြီလို့မတွေးလိုက်ပါနဲ့။အဲ့လိုမျိုးတွေတွေးလိုက်ပြီဆိုတာနဲ့တင်းရဲ့ဘဝကတဝက်လောက်တည်သွားပြီဆိုတာသိချာသွားပြီလေ။ပူဆောင်ကျူးလို့အကောင်တည်တည်လေးတွေတော့သူတို့မှရှိနေရဲ့ကိုပိုင်အလင်းရောင်နဲ့လောကကြီးကိုအလင်းရောင်တွေပေးစွမ်းနေကြတယ်။အစင်မပြေမှုတွေနှလုံးသားရဲ့ခံစားမှုတွေဖြီးစီးနှိမ့်ဆက်ခံရတိုင်းဘဝကိုရည်စုံမျောပြီးတော့နေလိုက်မယ်ဆိုရင်လောကကြီးကမင်းကိုကောင်းရှိပေးမှာမဟုတ်ဘူးလေ။တငယ်ချင်း ကိုကကိုအထင်တရေတနေ့မင်းဟာတန်ဖိုးမဲတဲ့လူတယောက်ဖြစ်မှန်းမသိဖြစ်လာခဲ့ပြီလောကကြီးကနေလက်ကမ်းပြီးတော့ကြိုးဆိုခဲ့တဲ့မိဘရီရဲ့မျက်နှာကိုအိုမဲတောက်လိုက်သလိုပါပဲငါမလုံးနိုင်ဘူးမဖြစ်နိုင်ဘူးလို့တွေးရနေကောင်းမင်းတည်သွားရဲ့နေပဲဖြစ်တဲ့နဲ့ကန်စားချက်တွေများလုံးလို့မခံမရနိုင်ဖြစ်နေရင်တရက်တော့ငိုပါပြီးရင်တော့ပြန်ပြီးတော့ပြုံးနိုင်အောင်လို့စူးစမ်းပါ